ကျွန်တော်ဆုံးကြပါမယ်။အောင်းနေကြည့်ပါနော်။အောင်းနေကြည့်ပါနော်။ပြန်ကြည့်ပါနော်။ဒါကျွန်တော်တို့ကျွန်တော်တို့ပြောနေကြတာနော်။ဒီရှိရနေဒီရှိရနေကျွန်တော်မတ်ချလာ။ဆန်ကြောင်းအာမင်းလာမှာ။ဒါကျွန်တော်လည်းနဲ့တိုင်ဖွဲ့ဝင်လာပြီးတော့အကုန်လုံးဆဲဆိုပြီးတော့ကောင်းမှုထွက်လာအောင်ကောင်းမှုဒီလိုပြင်မယ်ဆိုပြီးတော့ဒီကောင်လေးလုပ်နေကြပါရဲ့။ဒီနေ့ဟာအကုန်လုံးလည်းရန်ခွဲပြည့်ဖ
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.